ရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရန်ကုန်တန်းဒေသကြီးအပအဝင်ပြည်နယ်နဲ့တန်းဒေသကြီးငါးခုမှစစ်ရုံအလုပ်ရုံများပြန်လည်လုပ်ကိုင်ခွင့်ပြုလိုက်တဲ့တဲ့ပင်လယ်ဘူးမြို့မှာမဲယုံမှုဒူးမဲယုံမှုများအားရွေးကောက်ပွဲဆိုင်ရာတင်းနှံဖွင့်လှစ်ပို့ချခဲ့တဲ့တဲ့ မိုးကောင်းမြို့နယ်မှာ cash forward စီမံကိန်းနဲ့ VRFP စီမံကိန်းလုပ်ငန်းများစီရင်စရာများအားတာဝန်ရှိသူများမှကွင်းဆင်းစစ်ဆေးခဲ့ကြတဲ့တဲ့ BBC တနစ်တာအကောင်ဆုံးအားကစားသမားစုစကားတင်အဖြစ်မှချန်လက်ခံရနိုင်တဲ့ Marcus Rufford ဆိုတဲ့တဲ့ ပါရှင်ဝန်ထမ်းစီစဉ်ကနေကျေးဇူးပါတယ်ဒီနေ့အတွက်ပြည်ရင်းသတင်းနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ရန်ကုန်တိုင်းဒေသကြီးအပအဝင်ပြည်နယ်နဲ့တိုင်းဒေသကြီးငါးခုမှစစ်ရုံအလုပ်ရုံလုပ်ငန်းတွေကိုပြန်လည်လုပ်ကိုင်ခွင့်ပြုလိုက်ပြီးပဲဖြစ်ပါတယ်အော်တိုဝါလာ၂၅ရက်နေ့ရက်စွဲနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကအခုလိုထုတ်ပြန်လိုက်တာပါ ဇမိုင်းဝင်ကြီးဌာနက COVID-19 ထိန်းချုပ်ကာကွယ်နိုင်မှုအတွက်ကိုကိုကျုံးမှအပရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်တွေအားလုံးကို Stay at Home နေထိုင်မှုအမိန့်ညွှန်ကြားစာတရက်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီညွှန်ကြားချက်မှာကုန်ကျန်းယူကုန်ချောပို့လုပ်ငန်းနဲ့စက်ရုံအလုပ်ရုံတွေမှာလုပ်ကိုင်နေသူတွေကိုလည်း October 22ရက်နေ့အထိလုပ်ငန်းခွင့်ဝင်ခွင့်မပြုကြောင်းပါရှိပါတယ်။ဒါပြင်စက်တင်ဘာလ အတွင်းကလည်းမွန်ပြည်နယ်ကမြို့နယ်2ခု၊မန္တလေးတိုင်းဒေသကြီးအတွင်းကမြို့နယ်3ခု ပဲခူးတိုင်းဒေသကြီးအတွင်းကမြို့နယ်3ခုနဲ့အေရော်ရီတိုင်းဒေသကြီးကမြို့နယ်3ခုတို့ကို Stay at Home နေထိုင်မှုအတွက်လည်းအမိန့်ကျင်ညာစာထုတ်ပြန်ခဲ့ပါသေးတယ်။လက်ရှိမှာဆိုရင်တော့အဆိုပါတိုင်းဒေသကြီးတွေထဲမှာရှိတဲ့စစ်ရုံအလုပ်ရုံတွေမှာအလုပ်လုပ်ကိုင်ကြသူတွေအနေနဲ့လုပ်ငန်းခွင့်ပြန်လည်ဝင်ရောက်ခွင့်ပြုကြောင်းဇမိုင်းနဲ့အားကစားဝန်ကြီးဌာနကအမိန့်ထုတ်ပြန်လိုက်တယ်လို့သိရပါတယ်ရှင်။ စကိုင်းတိုင်းဒေသကြီးပင်လယ်ဘူးမြို့မှာ 2020 အထွေထွေရွေးကောက်ပွဲအတွက်မဲယုံများမှတာဝန်ထမ်းဆောင်ကြမဲ့မဲယုံမှုဒူမဲယုံမှုများရက်ကျေးကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌများအောင်ရွေးကောက်ပွဲဆိုင်ရာအသိပညာသင်တန်းဖွင့်လှစ်ပို့ချခြင်းကိုတော့အော်တိုဝါလ 25ရက်နေ့ မနက်ကပညာရေးနဲ့လေ့ကျင့်ရေးဦးစီးဌာနနေဆက်ဒေသတိုင်းရင်းသားလူငယ်များဖွံ့ဖြိုးရေးသင်တန်းကြောင်းခန်းမှာကျင်းပပြုလုပ်ခဲ့လို့သိရပါတယ်။ အဆိုပါခန်းနားမှာဆိုရင်တော့မြို့နယ်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌဦးသက်နောင်ကအဖွဲ့မှစကားပြောကြားခဲ့ပြီးမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးဝင်းမြင့်ကရွေးကောက်ပွဲဆိုင်ရာအသိပညာသင်တန်းဖွင့်လှစ်ရခြင်းနဲ့ပတ်သက်ပြီး၎င်းမြို့နယ်လျှက်စစ်တအားဖြန့်ဖြူးရေးဌာနမြို့နယ်လျှက်စစ်ဦးစီးမှုဦးဆန်းအောင်ကမဲယုံများမှာမီးယားရှိရေးနဲ့ပတ်သက်ပြီး၎င်း မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာကျော်နိုင်ကမဲယုံများမှကျန်းမာရေးဆိုင်ရာများနဲ့ပတ်သက်ပြီးတော့ဆောင်ရွက်ထားရှိမှုအခြေအနေတွေကို၎င်းရှင်းလင်းပြောကြားခဲ့ကြပြီးမြို့နယ်ရွေးကောက်ပွဲအရာရှိဒေါ်နွဲ့ထွေးကကျေးဇူးတင်စကားကိုပြန်လည်ပြောကြားကာတင်နန်းအား35ဦးရက်ကွက်နဲ့ကျေးရွာများမှရက်ကျေးကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌ54ဦးစုစုပေါင်း319ဦးတို့အောင်အော်တိုဘားလ 25ရက်နေ့ကနေ29ရက်နေ့အထိရွေးကောက်ပွဲဆိုင်ရာအသိပညာပေးသင်တန်းကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့လမ်းညွှန်ချက်တွေနဲ့အညီအဖွဲ့၅ဖွဲ့ခွဲကဖွင့်လှစ်တင်ကြားပို့ချသွားမှာဖြစ်တယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးဝင်းမြင့်ထံကတဆင
ကချင်ပြည်နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးတော်စိုးစိုးဦးနဲ့အဖွဲ့အားမိုးညင်းခရိုင်ဦးစီးမိုးဦးတောင်ထိုင်နယ်အတူအော်တိုဘားလ26ရက်နေ့ကမိုးကောင်းညို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှကျေးရွာမတီရံမုံငွေစီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်ထားတဲ့အင်မောင်ကျေးရွာ၊ပြွန်သုံးလုံးကျေးရွာနဲ့နန်းလိုင်ကျေးရွာတို့မှစီမံကိန်းချင်းဝင်တဲ့လုပ်ငန်းများဆောင်ရွက်မှုအားကြီးစုစစ်ဆေးခြင်းနဲ့ငွေစည်ရင်းပုံစံ9မျိုးဖြည့်သွင်းထားတဲ့စည်ရင်းစရာများအားစစ်ဆေးခဲ့ပြီးနောက် Cash Forward စီမံကိန်းနဲ့အကောင့်ထဲပေါ်ဆောင်ရွက်ထားတဲ့ကျေးရွာ3ရွာမှရှိတဲ့ငွေစည်ရင်းစရာများအားကြီးစုစစ်ဆေးခဲ့ရမှာမြို့နယ်ဦးစည်မှုဒေါ်အေးလင်းနဲ့တာဝန်ရှိသူတွေကရှင်းလင်းတင်ပြခဲ့လို့သိရပါတယ်ဆလဘီရောဒုတိယညွန်ကြားရေးမှုနဲ့အဖွဲ့အားကျေးရွာမတီရံမုံငွေစီမံကိန်းနဲ့ချေယူထားတဲ့လုပ်ငန်းအလိုက်အကောင့်တဲပေါ်ဆောင်ရွက်ပြီးသတ်မှတ်တဲ့လအတွင်းအတွန်းငွေများပုံမှန်ပေးသွင်းရန်လစဉ်ငွေစည်ရင်းပုံစံများဖြည့်သွင်းရန်နဲ့ Cash Forward စီမံကိန်းကျေးရွာကော်မတီဝင်များအားလုပ်ငန်းများရေရှည်တည်ထက်ခိုင်မြဲရေးအတွက်ဝိုင်းဝန်းဆောင်ရွက်ကြရန်ဆွေးနွေးမှကြားခဲ့လို့သိရပါတယ်အစောပိုင်းမိုးကောင်းမြို့နယ်မှာ 2019-2020 ခုနှစ်ဗန္ဒာရီနဲ့နိုင်ငံတော်ကချမှတ်ထားတဲ့ COVID-19 ကာလစီးပွားရေးကုစားမှုအစီအစဉ် CERP အရ Cash Forward စီမံကိန်းကိုကျေးရွာ9ရွာနဲ့ကျေးရွာမတီရံမုံငွေစီမံကိန်းကိုကျေးရွာ9ရွာမှာအကောင့်ထဲပေါ်ဆောင်ရွက်ခွင့်ရရှိထားတယ်လို့မြို့နယ်ဦးစည်းမှုဒေါ်အေးလင်းထံကတဆင့်သိရပါတယ်ရှင်မန်ချက်စတာယူနိုက်တက်ကစားသမားမာကတ်စ်ရက်ဖိုဟာ BBC တနစ်တာအကောင်ဆုံးအကစားစုစကားတန်အဖြစ်ကနေခြံလက်ခံရနိုင်တယ်လို့သိရပါဗျ။သူဟာအခုနှစ်အတွင်းဒီဆုကိုရရှိမယ်လို့အလေးပေးခြင်းခံထားရတဲ့အင်္ဂလန်လက်ရွေးစင်အသင်းရဲ့တိုက်စစ်မှုတစ်ဦးလည်းဖြစ်ပါဗျ။ရဖိုအားသူ့ရဲ့ကွင်းအတွင်းနာမည်ကျော်ကြားမှုတွေအပြင်ကွင်းပြင်ပလူမှုရေးပရဟိတလုပ်ငန်းတွေမှာလည်းပါဝင်လှုပ်ဆောင်ထားတဲ့အတွက်တီးဆုအတွက်ရေပန်းစာနေရပါဒါပေမဲ့လည်းအသက်22နှစ်အရွယ်ရှိတဲ့ရဖိုဟာ2020ခုနှစ်အတွင်းအကစားနဲ့သက်ဆိုင်တဲ့အောင်မြင်မှုတွေမရရှိထားခဲ့လို့ဇဂါတန်အဆင့်ကနေခြံလက်ခံရဖို့များနေပါတယ် BBC အနေနဲ့အခုလိုဇဂါတန်စီးရင်အတွက်အကဲဖြတ်ဖို့တိတဲ့စံနှုန်းတွေထုတ်ပြန်ထားခြင်းမရှိသေးသလိုအကဲဖြတ်အဖွဲ့ဝင်တွေကလည်းနှစ်ကာလရှိကြစွာမှန်မှန်ကန်ကန်ရွေးချယ်လာခဲ့ကြတာပါပြည်သက်တောင်းဆိုမှုတွေရှိလာခဲ့ရင်တော့စုရွေးချယ်မှုအတွက်ကိုစီးမင်းတွေကိုပြောင်းလဲပြင်ပေးသွားမယ်လို့လည်းသိရပါတယ်ဇဂါတန်စီးရင်ကိုပုံမှန်ထုတ်ပြန်ပေးနေကြအတိုင်းနှစ်တစ်နှစ်ရဲ့နိုဝင်ဘာလမှာထုတ်ပြန်သွားမှာပဲဖြစ်ပါတယ် Refo ကနာမည်ကြီး Formula 1ကားမောင်းပြိုင်ပွဲဝင် Lewis Hamilton ကိုကြော်ပြီးတော့ဒီဆုကိုရရှိမယ်လို့ရေပန်းစနေခဲ့လို့သိရပါတယ်ရှင်ဒီနေ့ဝိုင်းသတင်းစီစဉ်ကိုစမြော်ကြည့်ရှုခဲ့တဲ့ Twitter တင်ပါတယ်ရှင်နောက်ထပ်ဝိုင်းသတင်းစီစဉ်မှာလည်းပြည်ရင်းနဲ့နိုင်ငံတကာထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စမြော်ကြည့်ရှုဖို့အတွက်ကိုဖိတ်ခေါ်ပါတယ်အားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်